အားလုံးပဲမင်္ဂလာပါ။ဒီနေ့တိုင်းပြည်မှာကြာရောက်နေတဲ့မိစ္ဆာအာနာလူနဲ့လက်ပါစီဆရာကတိုက်ရဲ့ဘာသာရေးအစိတ်ခတ်မှုနိုင်ငံရေးအစိတ်မှတ်မှုစိတ်ခတ်မှုဘေးပေါင်းမှလျှင်မြန်စွာလွတ်မြောက်ခြင်းတည်မင်္ဂလာပါ။ဒါကြောင့်မင်္ဂလာပါလို့တိုင်းသူပြည်သားများကိုနှုတ်ခွန်းဆက်သပါရစေ။နောက်တစ်ပါးပါဘေးအန္တရာယ်တွေ့ကြုံနေရတဲ့ရခိုင်ပြည်နယ်၊ချင်းပြည်နယ်စကိုင်းတိုင်းအစအရှိရာတွေဟာအလုံးသက်ရောက်လာပါပါ။ထို့သဘောပါဘေးရန်တွေအတွက်ကြုံနေရတာဒီကလည်းပဲအသက်သာဆုံးချောင်ချားလို့တိမ်ချောင်းလို့မတိမ်ချောင်းမိရင်လည်းပဲအမနာဆိုးွားတဲ့ဘေးပေါင်းမှနော်အသက်ဘေးမှချမ်းသာရခြင်းသည်ဖြစ်ပါစေလို့ဦးဇင်းတို့လူဦးတော်လိုင်းတန်ခါခွင့်ရဲ့ဆရာတော်များမှအထူးပဲဆန္ဒမေတ္တာပို့သပါတယ်တိုင်းသူပြည်သားအပေါင်းရဲ့စွန့်တင်ငန်းကြောင်းစီပစ္စည်းလေးပါးကိုသုံးဆောင်ခံစားပြီးတော့ဦးဇင်းတို့လူဦးတော်လိုင်းတန်ခါခွင့်ရဲ့ရန်တံဃာတော်များသည့်တိုင်းသူပြည်သားရဲ့တိုင်းသူပြည်သားအပေါင်းတို့ရဲ့ဘာသာမြေလူမျိုးမျိုးလူမျိုးစုချင်းငယ်မွေအားလုံးတို့ရဲ့ကျေးဇူးကိုဗုဒ္ဓရဲ့အဆုံးအမတို့ပြန်တော့နိုင်ငံအရေးမှာမှားယွင်းတဲ့မတရားလုပ်မှုတွေကင်းစိတ်ပြီးတော့တရားမျှတမှုဓာတ်လူညီမျှမှုလွတ်လပ်မှုဆိုတဲ့ချမ်းသာဒုက္ခတွေပေါ်ပေါက်စေဖို့အတွက်ဓမ္မနဲ့ညီတဲ့အသုံးချနိုင်ငံရေးအပိုင်းများကိုဦးဇင်းတို့ကြိုးစားပြီးတော့ကျေးဇူးဆက်ပြောကြားလျက်ရှိပါတယ်။ဦးဇင်းတို့မြောက်ရီမင်းကြီးဆရာတော်မလွန်ငင်ကချမှတ်ပြီးပြောကြားခဲ့တဲ့အာရမနိုင်ငံတော်မှဓမ္မနိုင်ငံတော်အသစ်စီတို့ဆိုတဲ့ဒီစကားဝိုင်းကိုမေတ္တာဖြင့်တိုင်းသူပြည်သားများကိုကြားနာသိရှိခွင့်ရအောင်ထုတ်လွှင့်ပေးနေတဲ့မီဒီယာပေါင်းကိုလည်းပဲအထူးပဲကျေးဇူးဥပဒေတည်ရှိပါတယ်။မတရားလုပ်ထားတဲ့ဘေးပေါင်းအာရမမှနော်ဓမ္မနိုင်ငံတော်ဖြစ်သူလျင်မြန်စွာရောက်ရှိနိုင်ဖို့အတွက်ဆရာကြီးကောင်းစဉ်ပေးပြီးတော့ပြောကြားခဲ့ပါတယ်။25ပိုင်းအထိဦးဇင်းတို့ဆရာကြီးလွန်တော်မူပြီးမှဆရာဝိသရိယမင်းတုံညဗုဒ္ဓသုတ်တုံနဲ့ဦးဇင်းတို့ဆက်လက်ပြီးတော့တည်ဆောင်ပြောကြားလာဒီမှာအခုပိုင်း52တို့ကျေးဇူးဆက်ခြင်းတို့ရောက်ပါပြီ။အခုပထမဦးဆုံးအနေနဲ့ဤအာရမနိုင်ငံတော်မှဓမ္မနိုင်ငံတော်အသစ်စီတို့ဆိုတဲ့ကောင်းဆောင်ကနေပြီးတော့ပထမဦးဆုံးစတင်ပြီးတော့ဆွေးနွေးပြောကြားပေးဖို့ဆရာတော်ဦးဝိသရိယမင်းတုံညကိုတပည့်တော်ရိုသေစွာခြောက်ထားပါတယ်ဆရာတော်ဗျာ။အမဗျာယေရှုမြတ်ကြီးတင်ပါတယ်ဗျာအာဓမ္မနိုင်ငံမှာဓမ္မနိုင်ငံတော်စီတို့ရောက်ဒီမိကြီးဆရာတော်တို့နိုင်ငံကြီးအာဓမ္မနိုင်ငံဖြစ်ကိုဆရာနာရှင်တွေစိမိတ်စာတွေလှုပ်လိုက်လို့တကယ်အာဓမ္မနိုင်ငံဖြစ်ကိုကြောက်ရွံ့သွားရတယ်ဒီကနေပြီးတော့ဓမ္မနိုင်ငံဖြစ်ပြန်လည်တည်ဆောက်နိုင်ဖို့အတွက်တူချင်းတယောက်ချင်းတပွဲချင်းအလုံးစုံနိုင်ငံလူနိုင်ငံသားတွေနှလုံးသားထဲမှာဓမ္မတွေဂိမ့်ပြီးတော့ဓမ္မနိုင်ငံဖြစ်ပြန်လည်ပြီးတော့တည်ဆောက်နိုင်ဖို့နိုင်ငံကိုအာဓမ္မမတရားသိမ့်ပိုက်ထားတဲ့ဆရာနာရှင်တွေအောက်ကနေပြီးတော့လွတ်မြောက်ဖို့ဟေးဆိုရင်အလုံးရဲ့ဓမ္မအင်အားတွေရှိကြဖို့လိုတယ်ဆိုပြီးတော့ဆရာတော်ကြီးကနေပြီးတော့အာဓမ္မနိုင်ငံမှာဓမ္မနိုင်ငံတော်စီတို့ဆိုတဲ့ခေါင်းစဉ်နဲ့ပိုင်းလိုက်တယ်ပြောကြပေးသွားပါတယ်လူစင်တို့ဆရာတော်ကြီးရဲ့ပြောကြချက်များကိုလည်းပဲလူစင်တို့စာအုပ်များထုတ်ဝေနိုင်အောင်စီစဉ်နေလျက်ရှိပါတယ်လူစင်တို့ယနေ့နိုင်ငံမှာတော့နော်ဒုက္ခဘောဒုက္ခစစ်ယနေ့ဒါမောကမုံတိုင်းကြာရောက်နေတယ်ဟင်ညစာစိတ်မကောင်းဖြစ်ရပါတယ်ဥစဉ်တို့နာဂိမှာကိုယ်တိုင်ကြုံခဲ့တာပါ။နာဂိကေစေရေးတွေလည်းပဲဥစဉ်တို့တောက်လျှောက်လုပ်ခဲ့ရပါတယ်။အဲတော့ပြောချင်တာရပါလေဆိုတော့ဥစဉ်တို့နိုင်ငံဟာအရင်ကရေးဆိုရင်ဒါတဘာဝမှုန်နိုင်ပေးတွေဟာဒီလောက်ထိကြရောက်တာမရှိပါဘူး။ဒါအားလုံးလည်းပဲအသိပါပဲ။ဥစဉ်တို့နိုင်ငံဟာတကယ်ရေမြေတောတောင်တဘာဝနော်ဥစဉ်တို့ဒါဒီတော်ကြီးတွေဆိုတာပိမ့်ပိတ်နေတာအပင်ကြီးတွေဆိုတာကန်းသားတွေတကယ်ဒီတော်တွေပေါ်များတယ်ရခိုင်ယိုမတော်တစ်တော်ကြီးတွေပေါ်များတယ်တောင်တွေထူထပ်တယ်နော်အများကြီးပေါ့အခုတော့တောင်တွေကလည်းဟိုးအောက်ကျန်ဝန်းနေဖြစ်တယံဇာတတွေအကုန်လုံးပြုံးဒီတော်တွေဆိုရင်လည်းဒီကောင်တွေကအကုန်လုံးခုတ်နော်အုပ်ဖုတ်ရောင်စားအကုန်လုံးချင်ရအကုန်လုံးတာဟုတ်ဒါရီယာတဘာဝအန္တရာယ်တွေကိုတားဆီးနိုင်မှုကာကွယ်နိုင်မှုတဘာဝအန္တရာယ်တွေကြားရောက်လာရင်တတ်တာဖို့ရေချိန်တွေထိန်းနိုင်ဖို့လေချိန်တွေထိန်းနိုင်ဖို့အစရှိတွေဖြစ်ပေါ့
အခုအကုန်လုံးဟင်းလင်းမြေနေဖြစ်သွားတော့လာရမြဟာဘာမှကာကွယ်တားဆီးမရှိတော့အကုန်လုံးတိုက်ရိုက်အကုန်လုံးထိအကုန်လုံးဝင်နော်ဒီကောင်းနေရဒါနာခင်မှလည်းပြောမရှိဆိုရင်လူပေါင်းနှစ်သိန်းကျော်မတည်တင်မဲနဲ့တည်ဆုံးကုန်ကြရတကယ်တမ်းဟင်းဆိုရင်ကြိုတင်ပြီးတော့ခရီးပေးရမယ်ကဲတင်ရေးတွေလုပ်ရမယ်ကဲစည်ရေးတွေလုပ်ရမလုပ်ခဲ့ဘူးတကယ်နိုင်ငံတကာနေပြီးတော့ကူညီမယ်ဆိုပြီးတော့တကယ်ကဲစည်ရေးတင်မောကြီးတွေရောက်လာတယ်အဝင်မခံဘူး။ဒါဦးဇင်းတို့ကိုယ်တိုင်ကဲစည်ရေးတွေလုပ်ကြတဲ့အခါမှာနိုင်ငံသားတွေယဉ်နီးတဲ့သူတွေနော်သူတို့ကိုယ်တိုင်ကဲစည်ရေးတွေဆိုဝင်ခွင့်မပေးဘူး။တကယ်ကူညီဖို့တွေပဲ။တကယ်ရက်ဆက်ရုပ်မာတယ်ဒီကောင်းကြီးက။အကုန်လုံးသူတို့လက်ထက်ထက်သူတို့ကသူတို့လက်ထက်ရောက်ရင်နော်ဒုက္ခတွေကြီးကနေပြီးတော့ဖြတ်ပြီးတော့ခိုးရတယ်စားရတယ်အပြင်ကိုရောင်းထုတ်တယ်နော်တကယ်ကိုမှမလုပ်တဲ့ကိစ္စတွေအကုန်လုပ်တာတော်တော်ကြီးကိုလည်းပဲပျက်စီးနေတာကြာပါပြီဒီကောင်းကြီးဟာနော်အင်မတန်ရက်ဆက်ရုပ်မှာလွန်းလာပါတယ်အခုလည်းပဲမုံတိုင်းနေကြာရောက်နေလို့တိုင်းပြည်လုံးကဆင်းရဲနေကြတယ်နော်လွတ်ကင်းကြပါစေကူညီနိုင်တဲ့နီးလန်းနေနဲ့အားလုံးကယ်ဆယ်ရေးတွေလုပ်နိုင်သမျှဤသူချင်းချင်းကယ်ဆယ်တာတွေလုပ်နေကြဒီလိုအချိန်မှာကိုပဲသူတို့ကနေပြီးတော့နော်ဒါကိုခွင့်ကောင်းယူပြီးတော့ဒါစကိုင်းဘက်တွေမှာလူစော်ဒီတွေနော်အခွင့်ကောင်းယူပြီးတော့ဝင်ပြီးတော့ရွာတွေထဲဝင်တိုက်တာမီးရှို့တာလောက်ကောင်းလုံးရှိသေးတယ်ညဝတီဘက်မှာဟေ့ဆိုရင်လည်းပဲဒါအမြောက်ကြီးတွေနဲ့တတိန်းတောင်းတောင်းထူပေါင်းနေလုံးရှိသေးတယ်နော်အဲ့တော့ဒီစိမိတ်စာကတော့သိကြတဲ့အတိုင်းပဲ1962ခုနှစ်တည်းကနေပြီးတော့မိတ်စာကောင်နေဝင်းပေါ့သူရုပ်မှာတန်တီတီလိုက်တဲ့အစတဲ့ကလာရလမ်းကြောင်းမကောင်းမိတ်စာကောင်ကသူတို့လူရုပ်မှာတွေတူးထက်သူလူစမ်းကောင်းသူရုပ်မှာတွေကြီးပဲမွေးထုတ်လိုက်တာအဲ့မီကမြင်ရတဲ့အတိုင်းပဲအားလုံးပျက်စီးတဲ့ဘဝကိုရောက်လာဒီကြားထဲမှာယူကြကြဖုန်းကြီးတွေနော်ဘာဘဝတကယ်တစ်ကမ္ဘာလုံးကတွက်ချက်ပြီးတော့မုံတိုင်းကဝင်မှာအတိအကျပြောနေတာနော်ဒီလိုပဲကမ္ဘာမှာလည်းပဲမုံတိုင်းနေတွက်ချက်ပြီးတော့ဝင်နေဟေ့ဆိုတော့ဝင်နေတာပဲအကုန်လုံးကနာဂေတုံကလည်းပဲတွက်ချက်ပြီးတော့တခြားနိုင်ငံတွေကပြောတာပါအဲဒီကာလတရင်တွေလည်းမကောင်းဆရာနာရှင်ကိုယ်တိုင်ကအမောင်တွေချထားတဲ့အခါမှာလူတွေကမသိရဖြစ်နေရတာအခုကတောက်လျှောက်အကုန်လုံးကြော်ညာနော်တကယ်အင်တာနက်ဒီရအားလုံးကနေပြီးတော့တောက်လျှောက်ပြောပေးနေတာသိပါလေရဲ့နဲ့ငကားစာကြွေးပြီးတော့လေချောင်းလွှဲမာတို့ရှင်ဥပဂௌတမြောပြီးတော့လေချောင်းရက်ခိုင်မာတို့နော်ပေါက်တဲ့ကြေးရကိုတော်တွေများကြီးတွေ့ရတကယ်ယူကြကြနဲ့နော်ဆရာနာရှင်ကလည်းကေသေးရေးတွေမလုပ်ဘဲနဲ့အဲ့ဒီကိုတော်တွေနဲ့ပေါင်းပြီးတော့ငကားစာကြွေးတာတွေမဟုတ်တာတွေလုပ်နေတာကိုတွေ့ရအဲ့တော့ဆရာနာရှင်တွေရဲ့ကာလကတော့ဒီလိုပဲအနိဋ္ဌာယုံတွေကတော့အများကြီးဂျုံနေမှာပဲနော်တကယ်ကိုလုံးရမယ့်ဤသူကိုကယ်ဆယ်ရေးသူတို့ဘယ်လုပ်မလဲသူတို့ကပြည်သူရော့သွားလေသူတို့ကကောင်းလေပဲသူတို့ကပြည်သူကိုယံသူလို့သဘောထားခဲ့ကြတာဒါကြောင့်မလို့ပြည်သူကိုရက်ဆက်ဆက်မီးရှို့တာအင်ဂျီပေါင်း9000ကျော်သွားပြီဒါအလုံးမြင်ရတဲ့အတိုင်းပဲအဲ့တော့သူတို့ကပြောရမယ့်ဆိုရင်အခုလိုမုံတိုင်းနေဖြစ်တာကိုဆရာနာရှင်တွေကဝမ်းနှောင်းတာနေကြအောင်မှဒီကောင်းလေးရသူတို့ရဲ့စိတ်ထဲမှာပြည်သူတွေများများတည်ဆုံးသွားလေသူတို့ကိုတော်လှန်မဲ့သူညော့သွားလေသူတို့ကဒီလိုတွေးတာဒီသူတွေဆင်းရဲဒုက္ခရောက်နေလေနော်သူတို့ကိုတော်လှန်မဲ့သူနေသွားလေသူတို့ဒီလိုတွေးပြီးတော့စနစ်တကျသူတို့ဒါအကွက်ချပုံဖော်ပြီးတော့လုပ်ခဲ့တာအင်မတန်ရက်ဆက်ရုံမှာဤသူပေါ်မှာသူတို့ကခက်ဆက်ဆက်ဗာစီရနာမှမရှိခဲ့ဘဲနဲ့ကိုရက်ဆက်ဆက်တက်ဖြတ်ခဲ့တာဒါကိုဦးဇင်းတို့ဖမ်းမှန်ထက်ထက်ပြောနေကြရတယ်ဟဲ့ဆိုတာအားလုံးပြီးကြပါနော်ယနေ့ဆရာတော်တွေတန်ဃာတော်တွေ3သိန်းကျော်ရှိတယ်သဘောပေါက်ကြပါရှင်များတို့ခက်ဆက်ဆက်ဒီဆေးအနာရှင်တွေစိမိတ်စာတွေဟာဤသူကိုရက်ဆက်ဆက်တက်ခဲ့ကြတယ်အမှားကြီးနဲ့တက်တယ်ပညာရေးတွေလူစင်မီမြောင်ဖြည့်ဆည်းပြီးတော့တက်ပြစ်တယ်ဇီဝရည်တွေနော်နလန်မထူနိုင်အောင်ဤမျိုးစုံနဲ့ညစ်ပတ်တယ်အားလုံးပဲသိကြတဲ့အတိုင်းပဲနော်လယ်သမားတွေလယ်ယာမီတွေအကုန်လုံးသိနေတာပဲ
အင်းအဲ့ဒီလက်ထက်မှာမှလေယာမြေတွေပြန်ပေးတာနော်ဒါတော့အကုန်ပြန်မပေးနိုင်ပါဘူးသူတို့ကမပေးဘူးလော်ကြီးအုပ်ထားတာဒီကားတွေတန်းနဲ့ချီပြီးတော့တင်ထားတာနော်ပြောမေးဆိုဒါတိုင်းဒီလုံခံရရတာပါဗမာရောရှမ်းရောပြည်ရင်ရောချင်းအကုန်လုံးရခိုင်တိုင်းရင်းသားမှန်သမျှဘာသာပေါင်းစုံမှန်သမျှအကုန်ခံရတာအကုန်ခံရတာအကုန်လုံးသိနေတာပဲရန်ကုန်ကိုညံကုန်ကွာတွန်တီတလားအကုန်လုံးဧရိယာတွေတို့လိုချင်တဲ့ဟာကြီးဆိုရင်အကုန်လုံးသိနေတာပဲစစ်တဲ့ဧရိယာကြီးတွေဆိုတာအကုန်လုံးကျဲကြီးတွေပဲတို့လိုချင်လို့ယူကြတာလူချင်းတို့မန္တလေးနေစဉ်ကစုံငယ်ရင်ညာတကကြီးတယောက်ပြောဘူးလေအဲ့ဒီမှာတကဆက်ရင်ပြောကြရင်တို့ကကြောက်စီဘက်ကတို့မန္တလေးရောက်လာခြင်းအကြောင်းရင်းပြောပြအဲ့ဒီမှာတို့ကကြောက်စင်မှာသိကြတဲ့အတိုင်းပဲတို့ကဒါစိုက်ပြိုးကြတာပေါ့နော်တို့ရာဒီလိုက်ទីနန်နေစိုက်ပြိုးကြအဲ့တော့ទីနန်နေကရိတ်သိမ်းရတော့မှာရိတ်သိမ်းကနေမှာစစ်တပ်ကနေပြီးတော့တပ်ပိုင်မြေဆိုပြီးတော့စီမံကိန်းကြရဲဆိုပြီးတော့တို့လာပြီးတော့ခုနပြောခဲ့တဲ့နော်မှတ်တိုင်ကြီးလာစိုက်ထူတယ်မနရဲ့အတွင်းဖြစ်အလုံးကတောင်းပန်ကြတယ်သူတို့ဒီတိနယ်လေးတွေဟာနော်ရိတ်သိမ်းဝင်တော့ပေးပါဦးစိတ်လည်းမကြတော့ပါဘူးသူတို့ဒါလေးတွေရိတ်သိမ်းမှသူတို့ကြွေးဆက်ရမာရီပေးရမာရီဒီထဲမှာအကုန်လုံးထည့်ထားကြရတာအကုန်လုံးကနော်တရွာလုံးကအကုန်လုံးအဲ့ဒီတနယ်လုံးကအသိခံမဲ့စီမံကိန်းနေရာဧရိယာကြီးအကုန်လုံးကလူတွေကအကုန်လုံးတောင်းပန်ကြလုံးဝတောင်းပန်လို့ပြရသူတို့ဒီနဲ့နေရိုက်သိမ်းကန်ဒီအချိန်လေးထီတောင်မှပဲသူတို့မဆောင်ဆက်ကြီးတွေနဲ့လာပြီးတော့အကုန်လုံးထုတ်ကောအကုန်လုံးဖြက်စီးကြိတ်ချေနော်သူတို့လောက်တာအဲ့မယ်ရင်သူတို့ဘဝပြတ်ပြီးတော့ဘာမှညီတွေကလည်းအကုန်သိမ်းခံရကြေးတွေလည်းတင်နေအဲ့ဒါမန္တလေးကိုသူတို့ပြစ်ချင်ရဖြစ်ဆိုပြီးထွက်လာပြီးတော့အဲ့ဒါညင်ဆိုင်ပြီးတော့အလုံးလုံးကြရရဲဆိုတာအဲ့ဒီမှာဆုံးကအိမ်တည်းပြောပြအဲ့ဒါသူကစကားဆက်မိလို့ပြောမိတာကဘာလဲရေဆိုတော့သူသားအကြောင်းဆက်မိရင်ပြောပြတာသူသားက DSA ကြောင်းတက်မယ်အဲ့ဒီတုန်းကလည်းတိကျတဲ့အတိုင်းပဲနော်တရင်းသားတွေကနေပြီးတော့ DSA ဆိုရင်ကြောင်းတက်တဲ့ကဘယ်လိုမျိုးလာကတွေပြေးမေတို့တခါတဲ့အခွင့်ဒုက္ခရုပ်ရှင်တွေရိုက်နော်တခါတဲ့မြင်ရတဲ့အတိုင်းပဲဒီအစီအေးဆိုရင်မြောက်ကြောက်မြောက်ကြောက်ပူလောင်းဟေးဆိုရင်မြောက်ကြောက်မြောက်ကြောက်ဖြစ်အောင်တရင်နေအမောင်ချတကယ်တမ်းညတော့ခေအဆက်ဆက်တတ်ခဲ့တာဒီမြင်ကွင်းတွေကိုဖျောက်အောင်ပြီးတော့တခါလေသူတို့လိုမျိုးနော်ဒီစစ်တပ်ရေးဆိုတော့စီးပွားဖြစ်နေကြတာဟုတ်ဒါကြီးကိုခွင်သူကန်ကြီးလိုမျိုးသူတို့ကမြင်နေအောင်စစ်ဘုတ်ရုပ်တွေအသီးသီးရတခါလေဗုဒ္ဓိဆုပ်အမျက်ထုတ်တိုင်းမြေဟာမှန်သမျှအကုန်လုံးရနေကြတော့ဒီတဲ့ဝင်လိုက်ရင်တို့လည်းဒီလိုအမျက်ထုတ်လို့ရမယ်ပြည်သူကိုနိုင်ကျင်းလို့ရမယ်ဟေ့ဆိုပြီးဒီလိုအတွေးတွေနဲ့ဝင်ညအဲ့ဒီမှာသူ့ရဲ့သားလည်းပဲ BSC တက်ဖို့ဖေးဆိုပြီးပေါင်နေသွားယူလာပြီးတော့သူ့အဖေကိုပြောတော့အဲ့မယ်ရင်သူ့အဖေကသူ့သားကိုနော်ခုနကပြောခဲ့တယ်တို့စစ်တက်ကြောင့်ဘဝပြက်ခဲ့တာမြန်မာတနိုင်ငံလုံးမှာစစ်တက်ကြောင့်ဘဝပြက်ခဲ့ကြတာပဲဒိုင်းနာညီကောင်မောင်နှမတွေမရင်းချင်းခံရအသက်ခံရလေရင်နဲ့ဘုံကျဲခံရနော်ခေဆက်ဆက်ကြောင်းလားတွေရမ်းရှင်လူတွေနော်ဗာလက်နဲ့မှမရှိပဲနဲ့မင်းတို့စစ်တပ်ကကွာတိုင်းပြည်ကိုဝန်မရှုံးနဲ့တိုင်းသူပြည်သားတို့ရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်ခြင်းဆိုတဲ့အလုပ်ကိုပဲလုပ်နော်နိုင်ငံရေးတဲ့ဝန်မရှုံးနဲ့မင်းတို့ဝန်ရှုံးလို့အကုန်လုံးဒုက္ခတွေရောက်တယ်စဖြစ်တယ်ကပြောတယ်ဒီစကားလက်မခံဘူးတို့မှတနတ်နဲ့ရှိတော့တနတ်နဲ့ပြစ်ပြီးတော့ဖြိုခွင်းတက်ဖြတ်ခဲ့ကြခေဆက်ဆက်ကောင်းဆိုခဲ့ကြတယ်ပြည်သူတန်နာဘရောင်ဘရောင်ကိုရှိအောင်တော်လည်ရေးတန်ဃာတော်ဒီအရဲ့တန်နာဘရောင်1990ပြည့်တန်ဃာတော်ကြီးတွေနော်တပိတ်မှောက်ပြီးတော့အမိကြတယ်လက်မခံဒါရီယာတမိုင်းနေမေ့လို့မရဒါရီအလုံးမြင်ကြဖို့လိုတယ်ဒီကောင်းတွေကအကုန်လုံးဘုရားပြောခဲ့တဲ့သူတို့ရဲ့အာဏာကိုထိလာရင်ရန်ရှင်လူကြောင်းသားပြည်သူဘရုကုမသူတို့လက်မခံဘူးချမ်းသာခွင့်မပေးဘူးအပြည့်ရှင်းအသေးတတ်တဲ့ဒီကောင်းတွေကအာနာကိုမတရား
ဆုပ်ကင်ရတာအာနာဥပါရံခေါ်တာပေါ့ဒီရဲ့လမ်းကြောင်းပေါ်မှာအာရမနော်ဘလူးတပတ်စီးပြီးတော့ဒီကောင်းလေးလှုပ်ခဲ့ကြဒါတွေဦးစင်းတို့ပြောပြနေကြရတယ်ဟဲ့ဆိုတာအမိုင်းနေမမေ့ကြဘူးပါဒီကောင်းလေးရဲ့အာရမနိုင်ငံတီထောင်နေတာနိုင်ငံကြီးကိုအကုန်လုံးပပောင်းဆောင်ဖြက်စီးပြီးတော့ဒီလိုလှုပ်နေတာဒါတွေကိုမြင်ရဖို့ဦးစင်းတို့အနေနဲ့ပြောပြတာအဲ့ဒီမယ်နေခုနကပြောခဲ့တဲ့သူသားအဲ့ဒီ DSC ဖောင်းလေးယူလာတော့သူ့ဖခင်နေပြီးတော့သူတို့စစ်တပ်ကြောင့်ဘဝပြတ်ခဲ့တာကိုပြောပြအားလုံးသူတို့အကုန်လုံးနော်ယာသူယာသားတွေမျိုးရင်းခြားတွေအကုန်လုံးဘဝတွေပြတ်ကြအားတို့မျက်ရင်နဲ့မျက်ခွက်ဖြစ်ခဲ့ရတာနော်အဲ့တော့အဲ့ဒါမေးဒီအကြောင်းကိုသိအောင်ငါပြောပြတာအဲ့တော့မင်းကဒါကူမှဒီလောက်တိုင်းပြည်ကိုရက်ဆက်တဲ့မရင်းကျင့်တက်ဖြတ်နေတဲ့ဆရာနာရှင်အာဘေးမင်းဘိုးတင်နဲ့တွားတက်မယ်ဟေ့ဆိုရင်ဒီအိမ်မှာမင်းရဲ့ပစ္စည်းနော်ငါတို့ဝယ်ပေးထားတဲ့ဟာတွေမင်းအကုန်ယူသွားတခါတည်းသိကမ်းပြအိမ်ကြီးရိတ်ကိုတော့ဘယ်တော့မှလှည့်ပြီးလာမင်းနဲ့တခါတည်းအပြီးဆင်းသွားမင်းဆုံးဖြတ်ဒီကိုမတက်နဲ့လို့လည်းမပြောဘူးငါတို့ကအဲ့ဒီတွေကစစ်တပ်ကိုနာကြီးတယ်နော်အဲ့တော့စစ်တဲ့ဟေးဆိုတာခစ်ဆက်ဆက်ရုပ်မာခဲ့တာအဲ့ဒါသူတားကိုအဲ့ဒီလိုသူတို့ကအပြက်ပြောတော့မှယူသွားမင်းပစ္စည်းတွေတော့ယူသွားဖို့ပေးတယ်နော်မင်းတက်မယ်ဟေးဆိုရင်မင်းဆုံးဖြတ်အဲ့ဒါကြောင့်မှသူတားကနေပြီးတော့အဲ့ဒီ DSC ကြောင့်မတက်ဖြစ်တော့တာပေါ့အဲ့ဒီသူတို့တက်မဲ့တင်နန်းဓာတ်တွေပါပဲသူတို့ရဲ့တငယ်ချင်းတွေပဲအကြောင်းအရာလေးတက်ဆိုင်သွားတာကသူတို့ပြောထားတဲ့ဂရီးတွေမတည်ပဲနဲ့ထဲထဲရောက်တဲ့ကာကြတော့ကြီးနိုင်ငယ်ကြီးနေလို့နော်ရက်ဆက်ကြသူတို့ထဲထဲမှာတခါလေခုနပြောတဲ့ခေဆက်ဆက်ပူချုပ်သားသမီးတွေကလူလေကြဒီရက်စီကြောင်းလေးဆိုတာလေအဲ့ဒီမှာရင်တတွင်းထဲမှာအဲ့ဒီမှာသူတို့ငယ်ငယ်ကြီးနေတက်တဲ့အလှဲ့မှာပဲထဲထဲမှာအုပ်စုဖွဲ့ပြီးတော့ခုနပြောတဲ့တော်လန်မင်းတို့ပြန်ပြီးပြောတာလေအဲ့မယ်ရင်တဲ့ဒီနေ့အဲ့ဒီ DSC ကျောင်းထဲမှာပြည်တနာတွေတက်ကြတဲ့အခါမှာအဲ့ဒီသူတငယ်ချင်းတွေရဲ့အတော့အကုန်လုံးကျောင်းထုတ်ပြတာဒီကောင်းကြီးဘယ်တော့ရက်ဆက်လဲရေးဆိုရင်ကျောင်းထုတ်တဲ့အပြင်ကိုအပြင်တက္ကသိုလ်တွေပါလုံးဝပဲတက္ကသိုလ်ကမှလက်မခံအောင်ဆိုပြီးအကုန်လုံးစာတွေပို့ပြတာဘန်းတဲ့ကောင်တွေလည်းခေါင်းဆောင်ပြီးတော့သူတို့ကိုအာခံနေပြောတယ်နော်အဲ့လိုကောင်တွေလည်းအကုန်လုံးထောင်ချဖမ်းဆီးပြတယ်အဲ့ဒီကျောင်းရလေးနဲ့ဆက်နေသွားရင်းနဲ့အဲ့ဒါသူသားကျွန်တော်ပြောခဲ့တဲ့ DSC ကြောင်းတက်မဲ့အခုဖြစ်တာသူတကယ်ချင်းနေပဲဒီကောင်ခွေးဖြစ်တော့မလို့အဲ့ဒီတည်းကသူတို့ပြောလိုက်လို့သူမသွားပြစ်တာဆိုတဲ့အကြောင်းလေးနဲ့ဆက်နွယ်ပြီးတော့ဝင်းစင်တို့ဆုံးကန်ရင်နဲ့ဝင်းစင်တို့ကိုပြောပြခဲ့ပါတယ်ဆုံးကန်ရင်ရတကကြီးကပြောချင်တာရခေးဆက်ဆက်ဒီကောင်တွေရုံမာခဲ့တာဒီလူလူတို့ကိုလည်းလှုပ်အားပေးဟေးဆိုပြီးတော့နင်းနာငါလာခိုင်းနော်ဝင်းစင်တို့အလုံးမင်းတိကြတဲ့အတိုင်းပဲနော်ဝင်းစင်တို့ကာလမကြီးတွေကာလမကြီးတွေဆရာနာရှင်လက်ထပ်ဖောက်တာ။ဘာနဲ့ဖောက်တာလဲဆိုပြည်သူတွေပေါက်တူးတွေပေါက်ပြားတွေနဲ့အဲ့ဒီအကုန်လုံးလမ်းဘေးကလဲနေနော်ဘာမှလည်းရော်ကြီးပေးတာမဟုတ်ပါဘူး။အကုန်လုံးသူတို့သိမ်းနေနာကြီးဘာညာပေးတာမဟုတ်ဘူး။အမိန်ထုတ်ပြီးတော့ပြည်သူတွေကနေပြီးတော့ပေါက်တူးတွေပေါက်ပြားတွေနဲ့တခါတည်းငတ်ငတ်စားစရာရှိရှိမရှိရှိအိမ်တိုင်းရောနော်ဘလောက်ပေါက်ရမယ်ဘလောက်အကျေပေါက်ရမယ်ဒါကိုပြီးအောင်ဘယ်နဲ့ရတွင်ပေါက်ရမယ်နော်စစ်ဖက်နဲ့ကန်းကပတ်နဲ့ရိုက်နော်တကယ်ကိုမှဂျပန်ခစ်တဲ့ဆိုးရွားစွာဒါတွေအလုံးမြင်ရမှာပါနေတိုင်းမှာလှုပ်ဝါးပေးတွေလှုပ်ကြရတာသူတို့ကြတော့တိုင်းပြည်လုံးကတယံဇာတမန္တမယဂုံတွေးစုပ်အမျက်ထုတ်ပြီးတော့လူတွေကိုမွဲတက်တက်မွဲအောင်စီမံကိန်းစီမံကိန်းလို့လက်ညှိုးထိုးပြီးလူတွေကိုဝတ်တော်ထဲမှာနော်ကောင်းမဖော်နိုင်အောင်ငတ်မင်းတို့ဗါရီငတ်ချင်တယ်လို့ငတ်လောက်ဆရာမရှိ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 တော့ဒါကိုပြောင်းလာလို့လောအပ်ပေးလာလို့ပြီဆိုပြီးတော့ဒီလူတွေကိုပြိဆန်ထက်အောက်တန်းကျသွားနှိမ့်ဆက်ညင်ပဲငဲ့တာအလုံးမြင်ပါပါနော်အဲ့တော့ဦးဇင်းတို့ရဲ့ပြည်သူတွေကတွက်ကြည့်စည်ရင်မွေးသေးလားဒီတဲ့နဲ့မှလောက်ကင်ဆရာမရှိငတ်ပြက်လားနော်ကြောင်းထားဆရာမရှိကျမ်းမာရေးအတွက်ကလည်းစေကူစရာဆေးရမရှိသေးဒါရီယာဘုံလုံးဆေးအနာရှင်တတ်တာပဲဘဝတွေတည်ကြရ
တို့ပြစ်တယ်လို့သေးတယ်ဘဝတွေကိုနင်းချေဖြက်စီးလို့သေးတယ်သေချေဖြက်စီးရတယ်တို့အဲ့တော့ဘာလို့ကလဲအိန္ဒိယနိုင်ငံတွေထိုင်းတွေထွက်ပြေးရနော်အဲ့တော့ဘာလို့လဲထိုင်းမှာလည်းပဲမြင်ရတဲ့အတိုင်းပဲနော်ပင်လေတဲ့ငါဖန်လိုက်အဆံမပြေးခြင်းတို့ကန်ချသက်ပြစ်မရင်ချင်းသက်ပြစ်မီးရှို့သက်ပြစ်ဒါဦးစင်းတို့လည်းပဲ2000ပြီး2008အပြီးမှာဦးစင်းတို့ဒါထိုင်းနိုင်ငံအနှံ့အကုန်လုံးရောက်တာပဲနေခဲ့တာနေထိုင်ုံမြင်ငွေနေကြားနေမြင်နေတွေ့နေရတာနိုင်ငံလုံးအနှံ့ရောက်ဒါတွေအားလုံးမြင်တွေ့နေကြရတာဦးစင်းတို့နိုင်ငံသားတွေကကိုယ်နိုင်ငံရဲ့အမိမြင်နိုင်ငံကြီးရှိပေမဲ့တခြားနိုင်ငံတွေသွားပြီးသူများမလုပ်ချင်တာတွေလုပ်ရဂျုံခံရရအသက်ခံရရနှိမ့်ဆက်ခံခံရပြည်တွင်းမှာကြတော့လဲနှိမ့်ဆက်ခံရဒီပရောက်တော့လဲနှိမ့်ဆက်ခံရနော်ဒါရီယာတမိုင်းတရားခံဟာဒီစိမိတ်စာအုပ်စုပါ